တတဦးမြို့နယ်အင်းဝမြို့ဟောင်းရှိအင်းဝရှိဟောင်းသူတွေတနပြရိုက်ကို2019-2018ဘဏ္ဍာနှစ်မှာပြုပြင်မှုအဆင့်မြင့်တင်မှုတွေဆောင်ရွက်နေပြီးပြောက်ကွက်နှက်ကွက်တိုးမြင့်ကပစ္စည်းအမျိုးအစားတရာတိုးချဲ့ပြသသွားဖို့ရှိရလို့သိရပါတယ်။တိုးချဲ့ရမှာတော့အင်းဝနန်းမြို့ပုံစံငယ်အပါအဝင်အင်းဝခေအထင်ကရနေရာဓာတ်ပုံတွေပစ္စည်းတွေပါဝင်မှာဖြစ်ပါတယ်။ပြရိုက်ကိုအဆင့်မြင့်တင်ရမှာတော့ပြရိုက်အတွင်ရှိအင်းဝခေရုပ်ပွားတော်များရဲ့အောက်ခံပလင်နဲ့ရုပ်ပွားတော်အောက်ခံခုံများအားဆေးတုပ်ခြင်းကလေးပါစအသက်ခင်ခြင်းအောက်ခံခုံများအားညှိပြီးရုပ်ပွားတော်များတညီတဲ့ဖြစ်စေဖို့ပြင်ဆင်ထားရှိခြင်းစားရိတ်လုပ်ငန်းတွေကိုအဓိကထားပြုပြင်ဆောင်ရွက်နေရလို့အင်းဝရှေးဟောင်းသူတွေသနာပြရိုက်တာဝန်ရှိသူတဦးဖြစ်တဲ့ရှေးဟောင်းပြရိုက်နဲ့သူတွေသနာဦးစီးဌာနအင်းဝပင်ရဌာနတာဝန်ခံလက်ထောက်ညွှန်ကြားရေးမှူးဦးမြင့်စောကအခုလိုပြောပါတယ်။အင်းဝပြရိုက်ကိုအဆင့်မြင့်တင်ခြင်းလုပ်ငန်း2019-18ဘဏ္ဍာနှစ်မှာကျွန်တော်အဆင့်မြင့်တင်ခြင်းလုပ်ငန်းစတင်ဆောင်ရွက်နေဆင်းမြင့်နေခြင်းလုပ်ငန်းဆောင်ရွက်တဲ့နေရာမှာကျွန်တော်တို့အခုလက်ရှိနေတာပြီးစီးမှုကတော့အောက်ခံခုံကြီးတော်တော်များများပြီးနေပြီ။အောက်ခံခုံကြီးပြီးနေပြီ။နောက်လိုအပ်တဲ့ကျန်တဲ့တွင်းထဲမှာရှိတဲ့ဟိုဘယ်လိုပြောမလဲကျွန်တော်တို့ဒီဖျားမှာဖြည့်မယ်ဟိုတကယ်လို့မဟုတ်ဘူးလို့အဲဒီဟိုကလေးတောက်တာလေးတွေပြန်ပြီးတော့ဆက်လက်ပြီးဖြည့်ဆွဲသွားမှာဖြစ်တယ်။အဲတော့ကျွန်တော်ဒီပါဆင်းမြင့်နေခြင်းလုပ်ငန်းထဲမှာဆိုရင်နောက်ထပ်အခုပြတ်တာထားတဲ့ပစ္စည်းအနေနဲ့65မျိုးရှိနောက်ထပ်မျိုးတရာထပ်ပြီးဖြည့်စွက်มาဖြစ်တဲ့အတွက်ကျွန်တော်တို့အလုံး365မျိုးဖြစ်သွားမှာဖြစ်တယ်။ဒီမှာဒီပြတ်လိုက်လို့နေတယ်ကျွန်တော်နောက်ထပ်အဆင့်မြင့်နေပြီခါမှာဒါအဆောင်အနေနဲ့ကျွန်တော်ကပြတ်တာဆောင်အေးဆောင်ဖွဲ့ပြီးတော့မှကျွန်တော်တို့ပြတ်တာတော့မှာဖြစ်တယ်အင်းဝရှေးဟောင်းသူတွေသနာပြရိုက်အဆင့်မြင့်တင်ခြင်းလုပ်ငန်း PCP ရဲ့နောက်မှာ2018ခုနှစ်အတွင်းနောက်ထပ်ရန်မုံငွေထပ်မံတောင်းခံပြီးပြရိုက်ရဲ့လိုအပ်တဲ့အဆောက်အဦအမိုးအကာများမလုံထော်တာတွေကိုပြုပြင်ပြီးစီအောင်အခုနှစ်အတွင်းမှာပဲလှုပ်ဆောင်သွားမယ်လို့သိရပါတယ်။အင်းဝပြရိုက်ကိုတော့တနင်္လာနေ့နဲ့အခါကြီးရက်ကြီးတွေကလွဲပြီးနေ့စဉ်ဖွင့်လှစ်ပြသထားတာဖြစ်ပါတယ်။လာရောက်ကြည့်ရှုသူတွေကတော့အခမဲ့ဝင်ရောက်နိုင်ပြီးပြည်ပဧည့်သည်တွေကိုတော့ 15,000 ကောက်ခံမယ်လို့သိရပါတယ်။